်လေးတကြီးအားလုံးပဲမင်္ဂလာပါခင်ဗျာအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဝိုင်းဆက် EPS ဖြစ်ပါလေဟုတ်ကဲ့ကျွန်တော်ကလေးတကြီးအဆန်းဆုံးကပါခင်ဗျာလေရှိကကျွန်တော်လဲဟိုပါဘောအကြောင်းစေတမ်းပြီးရဲ့ကျွန်တော်ရှင်ရှင်ထားပြတာဗျအဲ့လိုပျက်စီးလဲညက်လဲပျက်စီးလဲညက်ဒါပေမဲ့ဟိုဘာကိုကြိုက်တာလဲပြောမယ်ဆိုတော့ကျွန်တော်တို့အလုပ်နဲ့ကြတော့ကိုအဆင်ပြေလို့ကျွန်တော်ခံယူရတယ်ဗျာဒီမှာအချောက်ခန်းဆိုလဲကျွန်တော်လိုစပင်းလူးဆုစီရမလို့တော့ဘူးအဲ့လိုစပင်းရှိင်းနဲ့ကျွန်တော်တို့လူရှင်တော်ဝစ်ဆော်နေတယ်အဲ့လိုချောင်းတုံးလေးနဲ့ကျွန်တော်အဲ့လိုနေနေဟိုရမ်းကြက်တိရှိတယ်လူရှင်တော်ရင်မုန်းဆိုလဲဟိုရင်တော်ကလူကြီးတွေဝတ်တဲ့ဝတ်စားနေတာအဲ့ဒါကိုကျွန်တော်တို့ဝတ်ရတယ်ကျွန်တော်တို့လဲကြတော့ခန့်တယ်ဒီကြည်အားလုံးပဲမင်္ဂလာပါခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဝိုင်းဆက် EPS ခင်ဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ကလေတစီအဆန်းဆုံးကပါခင်ဗျာဟာမို့ကိုယ့်နာမည်ကိုပြောကိုယ့်နာမည်တွေပဲကိုပြောကျွန်တော်ဟာတာမင်းသားပိုင်ကျော်ပါခင်ဗျာကျွန်တော်ဟာတာမင်းသားတော်ပါခင်ဗျာသမီးရှိထားပြီးကြရတဲ့အကြောင်းရင်းလေးတွေပြောပေးပါကြိုက်လို့ထားတာဟုတ်အော်ရှင်ရောကြိုက်တယ်စပင်းရှီကကျွန်တော်လဲဟိုပါဘောအကြောင်းစေတမ်းပြီးရဲ့ကျွန်တော်စပင်းရှီထားပြတာဗျအဲ့လိုပျက်စီးလဲညက်လဲပျက်စီးလဲညက်လဲဒါပေမဲ့ဟိုဘာကိုကြိုက်တာလဲပြောမယ်ဆိုတော့အဲကျွန်တော်တို့အလုပ်နဲ့ကြတော့ပိုအဆင်ပြေလို့ကျွန်တော်ခံယူရတယ်ဗျဥမာအချောက်ခန်းဆိုလဲကျွန်တော်လို့စပင်းလူးဆွစီရမလို့တော့ဘူးအဲနောက်ပြီးတော့အဖိုးကြီးခန်းဆိုလဲချက်ချင်းရောင်လုံးပေါက်ထုံးလိုက်ရုံပဲအဲ့လိုမျိုးလေးတွေပေါ့အဲအဲ့လိုက်ပဲအဆင်ပြေလို့လဲထားပြတာပါဟုတ်ကြောက်ကြောက်ရုံလေးရတော့ဗျကျွန်တော်ကတော့ဒီကောင်ကဟိုတော်ဝင်ကြတော့ဟိုမင်းသားကလည်းကျွန်တော်ဘယ်လိုလုပ်လဲကြောထက်နှစ်ကြာလေသူကအကြာကြီးကတော့ဘယ်ပြောတာနားတော့ငါပြောပြချင်တာအတိုက်ခိုက်ခံရတယ်ကွာငါဒီစပင်းရှိထားတာလှုပ်လှုပ်လှုပ်ကျွန်တော်ဒီစပင်းရှိထားတော့အတိုက်ခိုက်ခံရတယ်နော်အဲ့လိုစပင်းရှိကြီးနဲ့ကျွန်တော်လူရှင်တော်ဝစ်စုံနဲ့အဲ့လိုရောင်တုံးလေးနဲ့ကျွန်တော်အဲ့လိုမြင်နေတာကိုအရန်ကြက်တိရှိရလို့လူရှင်တော်ရင်မုန်းဆိုလဲဟိုရင်တော်ကလူကြီးတွေဝတ်တဲ့ဝတ်စားလေဗျအဲ့ဒါကိုကျွန်တော်တို့ဝတ်ရတော့ရောင်တုံးလေးကြတော့ပူခန့်တာပေါ့ကြက်တိရှိရကျွန်တော်မြင်တာလေအဲ့ဒါကြောင့်ထားပြသွားတာဘဝမှာကျွန်တော်ဥသုံးစပင်းရှိစထားတော့စပင်းရှိထားကျွန်တော်ငါကိုအောက်ဘူးဗျအခုမှဝိတ်နေမှာနည်းနည်းလေးစမ်းသွားစပင်းသွားဖြောင်းတယ်စပင်းရှိထားကလည်းစဉ်းစားကြည့်ဗျအချိန်ကြာကြီးထားတယ်သွားဖြောင်းတယ်ပတ်စံလည်းကုန်တယ်ပူကလည်းပူတယ်အချိန်ကလည်းကုန်သေးတယ်ဖြောင်းပြီးပြန်လာတော့အဖေကအဲ့ဟောင်းမင်းစပင်းသွားညံ့တဲ့ဟောပြီးရောအမဖြုတ်စိတ်ပြီးဆိုးတာဗျအဲ့တုန်းကတခါတော်တော်လေးစိတ်ဆိုးခဲ့ရပြီမမကြောင်းညီကရက်ရှိမှာအဲ့စပင်းငငယ်လေးကရှိထားတယ်စပင်းဘွေးနဲ့ပြီးနေမရှိတော့တကယ်တော့နှုတ်လာပါဗျလူကျွန်တော်တော့တေးတေးကြိုင်ပြောက်သွားထွက်ရပေါက်သွားတယ်ကောင်တကယ်ကဟိုဒါကလည်းသူတယောက်ဘသူကရိုက်ပြီးတင်လိုက်မှတော့မသိဘူးကမနေ့ရိုက်တာပြိတ္တတွေကပဲရိုက်တာပါအဲ့ဒီရွာပေါ့နော် netlink ဟိုဘက်ကိုဆက်သွားတာအဲ့ဒီရွာပဲတော်လည်းဝေးပါတယ်သွားတာဒါမှမဟုတ်ဘုံဘုံကသူ့ရဲ့ဟိုတိတ်ခတ်တက်ကိုတိတ်ခတ်တက်ဟိုဘွဲဘွဲရဘွဲရသာသနာတစဟိုဘွဲရတာပေါ့နော်သာသနာတစဘွဲရတော့အဲ့ဘွဲတစိတ်တော့အဘွဲဒီပေါ့သူရလို့ဆိုပြီးတော့ဂုံပြူတဲ့ဘွဲတွေကျွန်တော်သွားပြီးတော့ကပ်ပြီးရတယ်။အဲ့ဒါဆိုအဲ့ရွာလူငယ်လေးတွေပြောချင်တယ်ဆိုလို့ကျွန်တော်တို့သွားပြီးပြင်ပြတာပေါ့ဟုတ်ဖြိုးပြပြရပေါ့နော်အဲ့လိုဖြိုးပြပြတော့အဲ့မှာအောက်ကရိုက်လိုက်တာပေါ့နော်ဒီတစ်ပိုင်းလေးပဲဖြည့်ရလဲပြီဒီတစ်ပိုင်းလေးပဲတင်လိုက်တော့ဒီတစ်ပိုင်းလေးပဲကျွန်တော်တို့ကအဲ့လိုဘလိန်းကြတယ်ပေါ့နော်ဟုတ်ကဲ့ဒါပေမဲ့ဘောကပါဒါပြောဘူးကွာအပြောပါပဲနောက်ကဟာမိုနီရတဲ့တယောက်ထဲကောင်းကောင်းလေးကလိုက်ထားတာဆိုတော့ဒီရှိရနေအောင်ဆုံးလို့ကောင်းတော့ပေါ့ဗျာနောက်မှာဝစ်ဆုံမဲနေတယောက်ထဲသီးသန့်တကဘာပေါ့နော်ကိုစီစီကလည်းကျွန်တော်ကြိုက်ဆုံးမဲတော့နောက်ကတယောက်ထဲတကဘာဆိုတော့မဲကြိုက်တယ်နောက်မှာရိုက်ပြီးတော့နောက်မှာတယောက်ထဲသီးသန့်တကဘာစကရင်ရှော့သူ့အနီလေးနဲ့ဝိုင်းပြီးတာအဲ့ကြိုက်ဆုံးမဲအဲ့ကောင်းမဲကြိုက်ဆုံးမဲဟုတ်ကဲ့ပါဆိုတော့ကိုစီစီလည်းသူအဲ့လိုပါနော်သူမက်ကန်တော့ဘာလို့လူကြီးဆိုတော့အဲ့လိုမျိုးဒီလိုသချင်းတွေကိုသူသိကျင်လည်းသိမယ်မသိကျင်လည်းမသိဘူးပေါ့ဆာပဲသူကမူကဖြစ်နေတဲ့ပေါ့ပေါ့မူပြောပေးပါကိုစီကအများနဲ့မူကောင်းတယ်ကျွန်တော်ဘယ်သချင်းဆိုဆိုသူကအနောက်မှာဟာမိုနီပါပြီးသားကျွန်တော်ကိုကိုစီတရားလေးတည်လားနော်ကိုစီတဲ့တရားကိုမြင်ကိုလည်းသဘောကျပါတကယ်တော့မူကဒီလိုဗျကျွန်တော်တို့ဘေဦးခလိုင်ဖွဲ့မှာလဲတယောက်ဆိုလို့ရှိရင်နောက်ကဘုံလုံးကဘာပံ့ပိုးပေးရမလဲဘာကူညီပေးရမလဲဆိုတဲ့စိတ်ပေါ့နော်အဲ့အဲ့တရားကိုလည်းမကြော်ဘူးနောက်ကနေပြီးတော့တခုခုကြီးမျောပေးတယ်အဲဘယ်ခုလဲဆိုတော့ hip hop မကြိုက်ဘူးဒါပေမဲ့ तू က rock တော့မှဒါမှကျွန်တော် hip hop ဆိုရင် तू နောက်က harmony လိုက်ပေးတယ်အဲ့လိုမျိုးလေးပေါ့အေးဆိုတဲ့တလုံးလိုက်အဲ့လိုကူညီခြင်းနဲ့စိတ်ကလေးနဲ့ तू နောက်ကနေကြီးမျောနေတဲ့သဘောလေးပါဟုတ်ကဲ့ပါတယ်ဆိုတော့အဲ့ဒီပွဲမှာဟိုဟာအဲ့ဖြစ်တဲ့နေရာမှာဝတ်တဲ့ဒီအင်ဂျင်လေးတွေအဲဟုတ်တယ်ဟိုတသက် train မပြောင်းဝတ်ပေးတာပါဟုတ်ကဲ့ပြန်ပြီးတော့အဲ့ဒီကကျွန်တော်တို့ဒီအင်ဂျင်နဲ့လာတယ်ဆိုတော့ကျွန်တော်မချွတ်တော့တာလေအဲ့ပွဲပြီးကြသပင်းရှိင်းနဲ့အဲ့လိုဇွန်သပင်းအဲ့ဒီကမစီးတော့ဟုတ်တယ်ကျွန်တော်ခေါင်းချောင်းချတယ်လို့ပြောနောက်နေမဟုတ်ဘူးဘယ်လိုလဲအဲ့ဒီမှာသူတို့ပြောတဲ့ comment တွေကကျွန်တော်ခုတိုင်ရှိနေရတာဗျာပြန်မလားကျွန်တော်ခုတိုင်ရှိနေရတာ
ဟိုပါဘယ်လိုပဲပြောပြောသူတို့တို့ဘယ်လိုပြောမျိုးကိုကအဲ့ comment တွေဖက်ပြီးကြီးနေရတယ်အဲ့လိုပြန်ဟုတ်ကဲ့ပါဆိုတော့တခြင်းတွေကအများကြီးဆိုခဲ့တာလားအဲ့ဆိုပြပါတယ်ဟိုပါအဲ့ညတော်တော်များတယ်ဆိုတော့ပုံမှန်ပွဲတက်ကိုတော်တော်များများဆိုပြတ်သွားတယ်ကျွန်တော်လူငယ်တို့နားထောင်နေတဲ့ချင်းလေးတွေဆိုပြတာပါဗျာဒီကောင်ဆိုလို့ရှင်ဟိုခုံလိုက်တော့တော်တော်မဆိုပြတ်သွားတယ်ပုံမှန်ဆိုရင်ကျွန်တော်မဆိုဘူးဒီကောင်ပင်မန်းလို့ဟိုသူတယောက်တည်းဆိုတာဟိုခုံလိုက်ကြတော့ကျွန်တော်နောက်ကနေအီအောင်မှာကျွန်တော်လည်းအဲ့ကျရင်တီးတန်းတက်ကပါဘောနော်ကိုစီလိုပဲနောက်ကနေအေးပါပြတဲ့ညပြတဲ့တလောက်ပဲအဲ့မှာခုံလိုက်လေဒီကောင်ဆိုရတယ်ကျွန်တော်ဆိုရင်အဲ့ညဂျူဒီဂျူဒီကိုလည်းတာရီလူနဲ့ဟိုကိုချင်းမီနဲ့နှစ်ယောက်ကိုတာရီလူနဲ့ကိုချင်းမီနဲ့နှစ်ယောက်ဆိုတဲ့ဟာဟုတ်နှစ်ယောက်တွဲဆိုတဲ့ဟာအဲ့ run နဲ့ roll နဲ့ရောဆိုတဲ့ဟာလေဆိုကျွန်တော်လည်းအဲ့လို roll ပြီးငယ်ကျွန်တော်လည်းမဆိုပြဘူးပါကျွန်တော်အရင်က roll ဆိုတော့ roll ဆိုတဲ့လူဆိုပင်မန်းလို့ညီကိုနှစ်ယောက်စတွဲတဲ့အချိန်တွေကသူကလည်းဟောတယောက်တည်းအဲ့လိုဟိုအရန်မြန်တဲ့ roll လို့ပြောမလဲ twist twist ပေါ့ twist twist ငါမသိဘူးလေ twist အဲ့လို twist twist ကဲထားလိုက်ပါအဲ့ဒါတွေပေါ့ဗျာအဲ့ဒါတွေသူကဆိုတယ်ကျွန်တော် roll တွေပဲဆိုတယ်ညီယောက်တွဲတော့အဲ့ဒါတွေဆိုလို့မရဘူးငါတို့ပါညာလိုက်တာအပင်မှန်တော့ညီကိုနှစ်ယောက်တွဲပြီးလားအဲ့လိုပေါ့ဆန်ဆန်လေးတွေ IMB လေးတွေအဲ့ဒါမျိုးလေးတွေညီယောက်တွဲတွဲနာပျော်အပျော်ဖြစ်မှာပါဗျာလူချင်တော့တော့အပျော်ရဖြစ်မှာဒါပေမဲ့အဲ့ညတော့ road တွေလဲဆိုခဲ့ပါတယ်ဒါပေမဲ့အဲ့ဒီ divine လေးပဲတင်လိုက်တော့အဲ့ဒီ divine လေးပဲတီးတော့ကျွန်တော်တို့အဲ့ဒီ divine ပဲပြတော့ဘောနော်စပင်ရှေးကြီးတွေနဲ့ road တွေဆိုမဲ့မှတ်တာအဲ့မှာကျွန်တော် YZ episode ဆိုပွဲရတာအခုကျွန်တော်အခုထည့်ကျွန်တော်ပုံနေတယ်ကျွန်တော်အဆန်းသုံးကန်ဒီလိုစီအဆန်းသုံးကန်ဒီဘောအဆန်းသုံးကန်အစ်မရှိတာဘောနော်ကျွန်တော်တော့ episode ခဲ့ပါဟုတ်ကဲ့ဆိုတော့ကုတော်ဝဲအဲ့လို rap တွေပါတယ်အဲ့လို hip hop ကိုဆိုပါတာဝါသနာပါလားဒီလိုပါဗျကျွန်တော်ရှင်ကိုဗေမျိုးသားအကျိုက်ဆုံးလဲရေလို့ကျွန်တော်တို့လူရှင်တော့မှတ်မှတ်လို့မရဘူးဗျအကုန်လုံးလိုက်လိုက်ပြအကုန်လုံးလိုက်ဆိုရတာပေါ့ဟုတ်ပိတ်သက်အကျိုက်ကျွန်တော်ဆိုရင်မြန်မာတန်တအားဆိုတာမြန်မာတန်ဘာအမေရနိုင်ငံကျော်ဆိုတော့ခရီးရတမချိုဆိုတော့မြန်မာတန်တရှင်းနေတာအားဆိုတာဒါမဲ့အလုပ်ကတော့လုပ်ရမှာပဲလေဟဲ့ဟောလဲဆိုရမှာပဲရော့လဲဆိုရမှာပဲပေါ့လဲဆိုရမှာပဲပေါ့နော်အဲကျွန်တော်ကတော့ hip hop ဆို hip hop move ပဲတွင်းတာပေါ့နော်လေ तू ကလည်းနည်းနည်း ग्वा ကြတာပေါ့တော့ဒီဒီဒီ DJ ဂျာတဲ့မှာ तू rock move ပြန်ထည့်ရမျိုးသချင်းဆိုတော့ तू အဲ့လိုလေးအဆင်မပြေတာမျိုးလေးတော့ရှိတာပေါ့ဆိုရင်ဒီလိုမျိုးလေး mic ကိုဟာဒီလိုပြအဲ့ဒါကအဲ့ဒီအကြောင်းတရားဖြစ်တာလေးလို့ပြကျွန်တော်ငငယ်တည်းကလက်ကခဏမငြိမ်ဘူးပြအဲအကြောင်းမဆိုတော့လက်ဆိုတာဟုတ်တယ်သူကပိုင်းနိုင်လို့မြောက်လက်လောက်လိုက်ဟိုစာအုပ်အကြောင်းမဆိုတော့စာအုပ်လှည့်တယ်ဘောမင်ဆိုလဲဘောမင်လှည့်တယ်အဲ့ဒါကျွန်တော်ဆိုလှည့်ကြံဖြစ်ကိုယ့်ကကိုယ်ကိုင်းလှည့်နေတယ်ကောင်လေးဘာသာလဲစပင်းစပင်းလို့လှည့်နေအဲ့တော့အဲ့ဒီဟာမှာကျွန်တော်အเจ้าမှာလည်းအပြစ်ပေးခံရဦးတယ်ချိန်လုံးဆီယမောက်ကိုသွားလှဲ့လို့ဟောကောင်းပြောနေတယ်ဆီယမကိုင်နဲ့ဒုက္ခကိုသွားလှဲ့လို့ကွာအဲ့ငါတော့ပြောငါမို့ငါမင်းကောင်းပြောလဲငါပြောချင်တာငါကိုင်ပြောမှာပဲလေစာအုပ်လှဲ့လို့ဆိုပြီးတချိန်လုံးစာအုပ်မကြအောင်လှဲ့ပြီးတော့ကြိုင်ရိုက်မယ်ဆိုတော့အဲ့လိုမျိုးကျွန်တော်ပြန်စဉ်းစားကြည့်တော့ကိုဒီလိုမျိုးလုပ်တဲ့ဟာလေးကဘယ်ညာနဲ့အသုံးဝင်မလဲကိုအလုံးမှာဆိုတော့ကျွန်တော် mic ကိုအဲ့လိုဇာတ်တောင်ကျွန်တော်လေ့ကျင့်တယ်လေ့ကျင့်တော့လည်းခဏခဏ mic ကြီးယောရတယ်နောက်ပိုင်းလေ့ကျင့်ဖြစ်တော့တော့မှအဆင်ပြေသွားတာပါအဲ့တော့ performance လေးတစ်ခုဖြစ်သွားတာပါဟုတ်သူတို့ကတော့ mic ပိတ်ပြီးကျင့်တဲ့ကိစ္စမျိုးကျွန်တော်က mic ပိတ်ပြီးကျင့် mic ပိတ်နေပြီးကျင့်တယ် mic ရပြုတ်ကြဆက်စရာမျက်နှာငယ်လုံးမကျင့်တော့ဘူးမလို့တော့ဒီ mic လေးကျင့်ပါလောက်ပါနဲ့အမေသူတို့ mic ဆိုရင်ကယောမနေတော့မဟုတ်ဟုတ်ကျွန်တော်တို့ညီကောင်ကနားလည်းမူတော့တော့ကဟိုပြောရမလို့ပဲအဆင်ပြေတယ်ဗျကျွန်တော်တို့ညီကောင်ကစပြီးရင်းနှီးခဲ့တဲ့အခုချိန်ဒီစိတ်ဆိုးခြင်းစိတ်ကောက်ခြင်းပြဿနာတက်ခြင်းရန်ဖြစ်ခြင်းမရှိခဲ့ဘူးဟုတ်တယောက်တယောက်ညားတယ်ငွေရလဲကျွန်တော်ကလဲအခုဘာညားပေးရမလဲအခုကလဲကျွန်တော်ဘာညားမလဲတယောက်တော့ညားညားတိုင်းနဲ့ညှိနိုင်လေးလို့လုပ်တယ်ကအဲ့တော့ဟိုတွေ့ရတော့ဘာလို့လုံးညီးများပေါ့မကောင်းတော့လည်းညီးတယ်ကောင်းတော့လည်းညီးတယ်တန်တယောက်ငါညီလေးကိုဘယ်လိုပုံအောင်လုပ်ပေးရမလဲပေါ့နော်ငါညီလေးလူချင်ဘယ်လိုဘယ်လိုလုပ်ပေးရမလဲအဲ့သူကလဲကိုယ့်ကိုလူချင်အောင်ကျွန်တော်အားနေတဲ့ဟာဆိုအခုဒီဟာကိုအားနေတယ်ဒီဟာလေးကိုဘယ်လိုကြိုးစားပေါ့နော်သူဆိုရင်ညီဒီဟာဒီလိုလုပ်ဒီလိုလုပ်ကျွန်တော်ညီကိုတော့အဲ့လိုတန်တယောက်တယောက်နဲ့တယောက်ကိုပူချစ်စေခြင်းနဲ့ပြိတ္တကိုအဲ့လိုပူချစ်စေခြင်းနဲ့စိတ်ရှိတော့ညီအောင်လုံးကအဲ့လိုညီတယ်လို့ခံစားရတာ။ဟုတ်တယောက်တော့ပြန်ဆိုင်ခြင်းမရှိဘူးတယောက်တော့မလာလို့ခြင်းမရှိတဲ့အခါကျတော့အဲ့သွားပြီးအတွဲမိတာလေ။ဟုတ်ပါဘူး။ဒီကုန်းလေးချင်းအသက်ရှာတွေ့နေရင်ဘာမှလို့ခါရဲ့အဲ့ချင်းရဲ့အဲ့ဒီမှာလည်းတင်မိတဲ့လူကိုရိုက်သွားတဲ့လူရောအားပေးကြတဲ့လူတွေရောအဲ့ရောအားမရှိအားပေးတဲ့လူတွေရောနောက်ပြီးတော့အဲ့လိုင်းမတင်နေတဲ့အချိန်မှာကျွန်တော်တို့အကောင်းဘက်ကမြင်မိတဲ့လူတွေရောတီးတန်တကဘာကိုလည်းကျေးဇူးတင်ပါတယ်။အဲ့တော့ဒီပွဲတီးတန်တကဘာစီစဉ်တဲ့ပွဲလေးကိုစီပေါ့နော်။တီးတန်တကဘာစီစဉ်တဲ့ပွဲလေးကျွန်တော်တို့လိုက်ကြတယ်များတော့။ကိုစီကိုကကိုစီကခုနောက်ပိုင်းဘယ်လိုလက်ခံလဲဆိုပွဲတစ်ပွဲသူ့ကိုငါပြီးဆိုနေကျွန်တော်တို့မပိုင်ရင်လက်မခံတော့။အဲ့အဲ့လိုနေပြီးတာပေါ့နော်။ကိုစီကိုနဲ့ကလည်းသူက pride သမားလေးဗျ။အဲ့တော့ကျွန်တော်တို့ကအဲ့လိုမျိုးဟို pride ပွဲလေးကြီးမိဘမဲ့အကြောင်းကြီးဟိုပတ်စံရတဲ့ပွဲဆိုရင်ပတ်စံရသလိုအပွဲစီစဉ်ပြီးတယ်ဗျာသိမလား။ဟို pride လောက်တယ်ဆိုတာလေဒါကျွန်တော်တို့မနိုင်ပါလို့ရှင်။ကိုစီအရင်ကပြည်မျိုးနဲ့ပတ်သက်လာ pride တအားလောက်တဲ့လူသူ့နောက်မှာကျွန်တော်အများအားအဲ့လိုလိုက်လုပ်ပေးနေရတာပျော်လေးပျော်ဖို့ကောင်းတယ်ဗျကုသိုလ်လည်းကျွန်တော်တို့ရကုသိုလ်လည်းရဝမ်းလည်းဝပါတော့နော်ဟိုလှုပ်ချင်တဲ့ဟာလေးလည်းဟိုလှုပ်ချင်တဲ့ဥပညာလေးလည်းလှုပ်လုံနေရ